တငယ်ချင်တို့အားလုံးပဲမင်္ဂလာပါ Animask Anime ကနေတင်ပြဆိုလိုက်ပါရယ်ကျွန်တော်နေစပေးမဲ့ Anime ကတော့ Masili Season 2ရဲ့ Episode 11 ထိပဲဖြစ်ပါရယ်တံပွဲထဲမှာတော့ Space Magic ကမရှိတော့ဘူးပေါ့ငါအတင် Time Magic ကအချိန်တော့မဆုတ်လို့ရတယ် Kaldu မြင်းကင်တွေ့လိုက်တော့အကူမယ်နော်ငါဘာกว่า EC ပေါ့ကြည့်ရတာငါဘာတိုင်ပတ်တော့မှာတောင်းခံထားနော် Wall Back Match လဲခြေကုတ်ခပ်ပြီးပြန်နေကဘာလို့တော့လဲ Match သူကမင်းကိုလိုချင်နေတာနော်ကျွန်တော်ကိုလူကြီးတွေဆိုရင်ယူသေးဘူးတင်ပေးထားတယ်ငါကိုအဖိုးကြီးလို့ဆက်ဆံတော့မယ်ပေါ့ငါသားကတော့ထင်းတဲ့အတိုင်းပဲငါကိုလာတွေ့လို့ဝမ်းသာတယ်ငါနဲ့ပြန်လိုက်ခဲ့တော့လိုက်ခဲ့စမ်းအဲ့လိုလားအဲ့ဒါဆိုရင်တော့ကြမ်းရတော့မှာပေါ့အီနိုဆန်လည်းမချင်းနဲ့အုပ်လိုက်ကငါရဲ့ခန္ဓာကိုယ်ကမချခဏပြန်လေဖွဲ့စည်းရလို့သူများရဲ့မချစ်တွေကိုပါခိုးလို့ရနေပြီဆီယားရဲ့မချစ်ရောပေါ့အခုတော့မင်းရဲ့မချစ်ပဲ Wall Back Match ကဆွဲထုတ်လာခဲ့ပြီမဖြစ်နိုင်တာဖြစ်နိုင်တာပေါ့ဟာ Space Match ကိုတုံးပြလိုက်တယ် Space Sacrifice ငါမချစ်ပဲနောက်ပြီးမချစ်ကလည်းအများကြီးပဲသိပြီစရာငါကလောကကြီးကိုအုပ်ချုပ်ဖို့အတွက်အစွမ်းနေရှိနေတော့ကဘာကြီးကငါ့အပိုင်ပဲ Match ban တဲ့မင်းရဲ့အလဲပဲသူတာ Match ကိုရာသွားရင်ငါပြောင်းလင်းချက်တွေတော့သွားပြီ Match လည်းသူ့ရဲ့အဖေကိုကြီးစိုးပြန်ဆက်တယ်ရှားတော့မပြေဘူးတားလိုက်ပြီးဘာမှမဖြစ်ဘူးဆိုနေဓာတ်မချစ်တုံးလိုက်လို့ပြေးလိုက်ရကငါတို့ရဲ့ကွာခြားချက်ကိုခန်းစားမိလားအိမ်ပြန်ရအောင် match ရုတ်တရက် error ဖြစ်သွားကဘာဖြစ်တာလဲသူ့မချစ်ကသူ့ခန္ဓာကိုခံနိုင်တာထက်များနေတာလေမချစ်တွေကိုလောဘကြီးလို့ပဲသူကပြည့်စုံတဲ့လူသားဖြစ်ချင်နေတာဆိုတော့သူ့အစွမ်းကိုထိန်းချုပ်နိုင်မယ်ခန္ဓာကိုယ်ကိုလိုအပ်တယ်အဲ့ဒါကြောင့် match ကိုလိုက်နေတာပေါ့ဆရာကြီးစိုက်မဖမ်းနဲ့မင်းကငါလိုအပ်တဲ့ပစ္စည်းတော့တာပဲမင်းကငါ့ကိုအဆင်မြင့်အောင်လုပ်ဖို့အတွက်ပဲအဲ့ဒါမင်းအထင်လေသူ့ဘဝကိုသူလုပ်ချင်တာလုပ်မှာပေါ့အမှန်ပဲသူ့ကိုယ်ပိုင်ဘဝလားဒီကဘာမှာမင်းကမရှင်းတန်နိုင်ဘူးအဒမ်ဂျော့ဘ်စ်ကဒီကဘာကို200ချီပြီးအုပ်ဆိုးခဲ့တာမြင့်မြတ်တဲ့တာဝန်လို့တာပါဇက်ကပြောနေတာနောက်ဆုံးတော့မချစ်မတုံးနိုင်လို့အပယ်ခံဖြစ်နေတာတွေကိုမရက်တနိုင်ခဲ့ဘူးငါလည်းအဲ့ဒါကိုပြောနေရပြီဟုတ်တယ်မလား Wall Back ငါမရှောင်နိုင်တော့ဘူး Match ကကယ်လိုက်တယ်လက်ရှိမှာငါတို့ကမျှော်လင့်ချက်မရှိတော့ဘူးဘလို့ဟာတာကြီးလဲမချစ်ကအရာရာဆိုတဲ့ကဘာကြီးမှာအတော်ဆုံးပေါ်စီရာကအောက်တန်းစားဖြစ်နေတာပဲအဲ့တော့ငါရဲ့ချက်သားတွေနဲ့အတီးခံတင်တာပေါ့အီနိုဆန့်ကိုစိန်ခေါ်နေလို့ Wall Back ပါကြောင်နေကအဆုံးမှာငါကိုလက်ခံရမယ်ဘလိုတောင်ပိနေတာလဲကိုဖေကိုတောင်လက်မခံနိုင်တဲ့ပုံပဲလောလောဆယ်ငါခန္ဓာကိုပြန်ကောင်းအောင်လုပ်ဖို့အတွက်အချိန်ယူရအောင်မယ်အခုတော့ခွင့်ပြုပါအောင်ဒါနဲ့ရှင်းစရာလေးတွေကြံသေးတယ်သူ့ရဲ့မချင်းတဲ့ Monster တွေကိုခေါ်လိုက်ပြီးအကောင့်ကြီးကိုဖန်ဆင်းလိုက်တယ်ငါတို့ချိန်လိုက်တဲ့အကောင့်တွေကိုပေါင်းပြီးအကောင့်ကြီးကိုဖန်တီးလိုက်တာပဲမင်းသားလေးသမားမဟုတ်ဘူးဆိုရင်အဲ့ဒါကိုရှင်းလိုက်စမ်း Match Bandit သူလည်းအိမ်ပြန်သွားခဲ့တယ်အဲ့အကောင့်ကြီးဆိုရင်တော့မျိုးတစ်ခုလုံးကိုတောင်ဖြက်စီးပြနိုင်တယ်သူကစိန်ခေါ်လိုက်တာကို Wall Back လည်းအားနဲ့လို့ပြုတ်ချသွားပြီးမဲ့ Right ကကယ်တင်လိုက်တယ်တော်လိုက်တဲ့ငါပဲဒီတန်ရာတွေနဲ့စေးရုံကိုသွားမှာပဲ match ကို queue ဆိုက်လိုက်အောင်မှုကောင်းကဒီမာလာရှာတွင်းရဲ့ငါကိုပြောမယ်ဆိုပြီးဒါပေမဲ့မင်းကရေလေလန်းတာကိုလုပ်ခဲ့တာကွာပြိုင်ပွဲနားမှာတော့ time ချင်းမရှိတော့လို့အကုန်လုံးသတိပြန်ရလာကြကအဲ့မှာ monster ကြီးကိုတွေ့လိုက်ရလို့လန့်ကုန်ကြတယ် innocent zero ပဲနိုင်ရန်ကိုထိုးလိုက်လို့လွင့်လာတဲ့ကြောက်တုံးတွေကို lens ကတားလိုက်ပြီး macron ကဖျက်ဆီးလိုက်တယ် monster ကဆက်လာနေလို့အ мян ထွက်ကြတော့ငါတို့တော့လစ်တော့မှာပဲတော်လေသူ့ရဲ့ match နဲ့တိုက်ခိုက်လိုက်ပြီးမဲ့အတားခံလိုက်ရကဘာလားဟာအဲ့ဒါက match ကိုတားတဲ့အကရန်ပဲအဲ့ဒါကိုတုံးနေတဲ့ဒူကြောက်ရှိလိမ့်မယ်။အော်တာကအဲ့ဒီလူကိုလိုက်ရှာနေပြီမဲ့သူကတော့ပုံနေမှာပဲ။ငါလိုက်ရှာလိုက်အောင်မယ်။ကျွန်တော်လည်းလိုက်ခဲ့မယ်။ចောင်းသားတွေလည်းအပြင်ထွက်မရပဲဖြစ်နေကမပြေးသေးဘူးလား။ပြေးစရာလားဟာ။ကြည့်ရတာရှင်အဲ့ခံပေးရမယ့်ပုံပဲ။ Monster လည်းចောင်းရဲ့အနာကိုရှောင်းနေပြီ။ပြားရည်စံခီးတော့မထွက်ရသေးတဲ့ဟာကို Abyss တို့လည်းတိုက်ခိုက်ဖို့ပြင်ဆင်လိုက်ကြကចောင်းသားတွေလည်းပလက်ကျွနေတော့ Monster ကကွင်းကိုဖျက်ဆီးပို့လိုက်တယ်။ဒါပေမဲ့အဲ့မှာရှမ်းနေပြီးနောက်ပြန်ဆုတ်သွားလို့အကုန်အံ့ဩနေကြကတကယ်တော့ Match ကတန်ချိုးကိုဆွဲနေလို့ပဲဖြစ်တယ်။ဟာမဖြစ်နိုင်တာငါမင်းကိုစက်တွေခနဲ့ကအမြဲခံစားမိတာရှိတယ်ဒါကတော့တအားများတယ်လေ match ပါလားသူက monster နဲ့လွန်ဆွဲနေတာလားចောင်းသားတွေလည်း match ကမချစ်မရှိလို့ဆိုပြီးတန်တရားဝင်နေကြက match မရှိရင်ဘောင်ဝင်မှုဆိုပြီးပြောနေကြတယ် match ကတော့ဆွဲရလွန်လို့သွေးပေါက်ထွက်နေပြီသူကမချစ်မတုံးနိုင်ပေမဲ့ငါတို့နဲ့ចောင်းကိုကောက်ကွယ်ဖို့လုပ်နေတာလေစူးစားထားចောင်းသားတွေလည်း match ကိုအားပေးနေကြက abel တို့ပါအားပေးကြတယ်match ကိုအကုန်ဝိုင်းအားပေးနေတာကိုတွေ့လိုက်ရတဲ့ fan လည်းဒါမျိုးကအိမ်မက်တာမမှတ်ဘူးဘူးចောင်းထုတ်ခံရခါနီးဖြစ်ခဲ့တဲ့ match သူကမချစ်ကဘွားကြီးဖြစ်နေတဲ့ကဘာကိုပြောင်းလဲဖို့လုပ်နေတာပဲစူးစားထားမက်ရှီမက်လေမွန်ဆက်ကိုကင်ပေါက်လိုက်တယ်အဲ့ဒါကိုမြင်လိုက်ကြတဲ့သူတွေလည်းအန်အော့ဖ်မင်းတက်ကုန်ကြပြီးမွန်ဆက်ခီသွားတော့အဝဲခံလိုက်ကြတယ်မက်ရှီဘာမှမဖြစ်လို့တော်သေးတယ်ယောက်ျားအတွက်အရန်ခုန်ယူတာပဲအဘွားပြပအောင်လို့စားကောင်းလိုက်တာခရင်ပတ်လာတဖက်မှာတော့ Wall Back လည်းတတိပြန်လာပြီမှုကောင်းနိုင်သွားပြီတဲ့မြင့်မြတ်တဲ့တာဝန်ကိုဒီတိုင်းပြည်မှာအလိုက်နာဆုံးကမင်းပဲ Match အစုံနည်းချက်ရှိပြီးခဲ့ကြတော့တငယ်ချင်းတို့အားလုံးကိုအထူးပဲကျေးဇူးတင်ရှိပါတယ်